ဒီနှုတ်ကပတ်တော်အတွက်ဘနည်းကရေဒီဖြစ်ပြီလဲအမေဖခင်ရဲ့နှုတ်ကပတ်တော်ဖခင်ကိုချစ်တဲ့သားသမီးတွေစာငတ်နေတဲ့သူတွေအယောက်ချင်းစီတိုင်းကိုဖခင်ခင်စကားပြောမှာဖြစ်တယ်ကျမတို့အခုဆိုရင်2021ကိုကုန်ကာနီးလာပြီဟောနှစ်ပတ်လောက်ပဲကျမတို့အချိန်လိုပါတော့တယ်အဲ့တော့2021မှာကျမတို့အများကြီးဖြတ်တန်းခဲ့တယ်ဘဝမှာမကြုံဘူးတဲ့အရာတွေဒီ 2021မှာကျမတို့မလုပ်ခဲ့ရတဲ့အရာတွေ2021မှာတော့ငါတို့လုပ်မယ်ဆိုပြီးတော့အားလုံးကတာဆုံနေကြတာဖြစ်တယ်เนาะ2021မှာကျမတို့မလုပ်ခဲ့ရတဲ့အရာတွေ2021မှာတော့ငါတို့လုပ်မယ်ဆိုပြီးတော့အားလုံးကစိတ်ပြင်းပြနေကြတာဖြစ်တယ်အဲ့တော့ကျမအနေနဲ့ပြင်ဆင်ဖို့ရန်အတွက်နှုတ်ကပတ်တော်နှစ်သက်တစ်ခုကိုဝင်စားဖို့ရန်ပြင်ဆင်ဖို့ရန်အတွက်နှုတ်ကပတ်တော် ခုရဲကနေပြီးတော့ကျမကြိုပြောချင်တယ်။ဘာကြောင့်လဲဆိုရင်ကျမတို့ကမပြင်ဆင်မဲနဲ့နော်ဝင်စားဖို့ရန်ပြင်ဆင်ဖို့ရန်အတွက်နှုတ်ကပတ်တော်ဒီခုရဲကနေပြီးတော့ကျမကြိုပြောချင်တယ်။ဘာကြောင့်လဲဆိုရင်ကျမတို့ကမပြင်ဆင်မဲနဲ့နော်ဝင်စားဖို့ရန်ပြင်ဆင်ဖို့ရန်အတွက်နှုတ်ကပတ်တော်ဒီခုရဲကနေပြီးတော့ကျမကြိုပြောချင်တယ်။ဘာကြောင့်လဲဆိုရင်ကျမတို့ကမပြင်ဆင်မဲနဲ့နော်ဝင်စားဖို့ရန်
ဖယ်ရှားဖို့ရန်အတွက်လိုတယ်။အဲဒီနေ့မှာကျမကဘာအကြောင်းပြောချင်လဲဆိုရင်ပို့ပါစွာခရီးဆက်ဖို့ရန်အတွက်ဝန်လေးကိုဖယ်ရှားပါလို့ကျမဒီအကြောင်းလေးကိုဟောပြောချင်တယ်။ပို့ပါစွာခရီးဆက်ဖို့ရန်အတွက်ဝန်လေးကိုဖယ်ရှားပါ။ကျမတို့ဝန်ဆိုတာကခရီးဆက်လို့ရှိရင်ကျမတို့အနောက်ရှက်အများကြီးဖြစ်စေပါတယ်။ဝန်လေးပြီးတော့ခရီးသွားတာအရင်ပဲပင်မှန်းပါတယ်။ချို့လူတွေပင်မနေကြတယ်ဝင်နေထမ်းနေရတဲ့အတွက်ကြောင့်မို့လို့ပန်းနိုင်ကိုရောက်ဖို့ရန်အတွက်လက်လျှော့ကျင်နေတဲ့လူအချို့တွေလည်းရှိတယ်အချို့တွေကလည်းဝင်နေကိုထမ်းနေရတဲ့အတွက်ကြောင့်စိတ်ပြတ်အာရော့နေတဲ့လူတွေလည်းရှိတယ်အဲ့တော့ဖျားသခင်ကကျမတို့ကိုအဲ့ဒီဝင်နေကိုအခု2020ခရဲရတဲ့ဖယ်ရှားစေခြင်းနဲ့2021ကိုအဲ့ဒီဝင်နေမယူသွားနဲ့တော့ဖျားသခင်အလိုရှိတဲ့ပန်းနိုင်ကိုသွားဖို့ရန်အတွက်အရေးမကြီးတဲ့ဝန်တွေကိုဒီနှစ်ဟောင်းမှာပဲထားခဲ့လိုက်ရအောင်။ကျမရဲ့အိမ်မှာကွန်ပျူတာတစ်လုံးရှိရယ်။ကျမနှစ်ပေါင်းများစွာသုံးခဲ့တဲ့ကွန်ပျူတာဖြစ်တယ်။အဲ့ဒီကွန်ပျူတာထဲမှာကျမဖိုင်နေနော်နှစ်ပေါင်းများစွာသုံးနေဆိုတော့လေအားလုံးတိတယ်အတိုင်းပဲနော်ကွန်ပျူတာသုံးဖူးတဲ့သူတွေတိတယ်။ဒေါင်းလုဒ်တယ်နော်ခြားထားတာဟုတ်လားဟိုဟာဆိုလဲဒေါင်းလုဒ်လုပ်လိုက်အော်ဟိုတရားဟောချက်ဆိုလဲဒေါင်းလုဒ်လုပ်လိုက်ဝါရှစ်သခြင်းဆိုလဲဒေါင်းလုဒ်လုပ်လိုက်နော်အော်ဟိုဟာနဲ့ပတ်သက်တဲ့စာလေးကောင်းနေဆိုလဲဒေါင်းလုဒ်လုပ်လိုက်ထိုဓာတ်ပုံလေးလှတယ်ဆိုလဲဒေါင်းလုဒ်လုပ်လိုက်အဲ့လိုမျိုးလုပ်ထားတဲ့အခါမှာကျမရဲ့ကွန်ပျူတာထဲမှာဖိုင်မောင်းမြောက်များစွာရှိနေတယ်အဲ့တော့နောက်ဆုံးမှာအဲ့ဒီကွန်ပျူတာဘာဖြစ်သွားလဲဆိုလို့ရှင်ကလစ်နှိပ်ရင်တော့မပွင့်တော့နော်ဘာဖြစ်လို့လဲဆိုအရန်လေးသွားလို့ကျမတို့တက်တာတွေမှာလေတခါတည်းမှာမလို့တဲ့အရာတွေတိမ့်ထားတိမ့်ထားတိမ့်ထားရင်းနဲ့ရှစ်ဆက်ပြီးဘာမှလုံးလို့မရတော့တဲ့အချိန်တွေရှိကျမတို့ဟိုအရေးကိစ္စတွေထက်ဒီအရေးကိစ္စတွေထက်အရေးမကြီးတဲ့အရာတွေကိုအရေးတကြီးတွေလုပ်ပြီးထည့်ထားတဲ့အခါမှာတကယ်အရေးကြီးတဲ့အရာတွေအတွက်ကြတော့နေရာမရှိတော့တဲ့အချိန်တွေများစွာရှိတယ်ကျမပြီးတော့ဒီပုံလေးကိုပြချင်တယ်ကြည့်ကြည့်ပါဒီပုံလေးကိုကြည့်ရတဲ့အခါမှာအချို့လူတွေရဲ့အိမ်နဲ့တူနေတယ်မဟုတ်ဘူးလားနော်အဲ့တော့အချို့လူတွေရဲ့အိမ်ကအဲ့လိုပြည့်နေရနော်အိမ်ထဲမှာပစ္စည်းတွေဝယ်ထားတာလွန်ခဲ့တဲ့10နှစ်တုန်းကဝယ်ထားတဲ့ပစ္စည်းကအခုချိန်ထိအိမ်မှာရှိသေးတယ်တခါမှမသုံးတော့ဘူးသုံးဖို့လည်းမလိုတော့ဘူးဒါပေမဲ့ဆက်ပြီးတော့ဘာကြောင့်လဲမသိအိမ်မှာရှိနေသေးတယ်မပြစ်ဘူးအဲ့တော့အဲ့ဒီပစ္စည်းရှိနေတဲ့အခါမှာကိုယ့်ရဲ့အိမ်ကဘာဖြစ်သွားလဲရှုပ်ပွားပြီလားနေခြင်းစရာမကောင်းဘူးအဲ့ဒီအပြင်ဘာပစ္စည်းမှထထည့်လို့မရတော့ပစ္စည်းအသစ်တစ်ခုဝယ်မယ်ဆိုရင်တော့မှနေရာမရှိဘူးငါအိမ်မှာဆိုပြီးပြောနေရဒါဆိုရင်ဘာဖြစ်လို့မတုံးတော့တဲ့မလိုတော့တဲ့အဲ့ဒီပစ္စည်းအဟောင်းတွေကိုမလွတ်ပြရတာလဲဒီနေ့မှာလွတ်ပြတတ်ဖို့အတွက်သင်ယူရမယ်
Melo rore a yarigo. Look at the poyan rat. Then you amme. Take a popazwa. Kay toagene, so ye. A yemajirore. A tom melo rore a yarigo. Look at the poyan rat. Then you am upset. Choriga. Look at the net a yam. Look at it a kama. Lila nide. Piman nide. Lusoraga. Tuma lakanai ne. Swaye sura. She. လူတယောက်ထဲကနေအရာခတ်သိန်းကိုလက်မခံနိုင်အရာခတ်သိန်းထဲထဲမှာထည့်ထားလို့မရခါးသေးစရာတွေစိတ်ပျက်စရာတွေအားလုံးထည့်ထားပြီးတော့တစ်ဖက်ကနေပျော်ရွှင်ခြင်းတွေဝမ်းမြောက်ခြင်းတွေရရှိခြင်းလို့တော့မရတပြိုင်နက်ထဲမှာအားလုံးလူကလက်မခံနိုင်မှုဖြစ်တယ်အဲ့တော့ကျမတို့ထဲထဲမှာဘေးအရာကိုနေရာပေးမလဲနေရာမပေးတော့ဘူးလေဆိုတာကိုရွေးချယ်ဆုံးဖြတ်ပါ အပထမဦးဆုံးကျမတို့လွတ်ပြရမယ့်အရာတွေထဲမှာပထမဦးဆုံးပြရမယ့်အရာအချို့ကဘာလဲဆိုတော့ materialism ဆိုတဲ့နော်ယုတ်ဝါဒဆွဲလန်းခြင်းတွေကိုကျမတို့လွတ်ပြဖို့ရန်အတွက်လိုတယ်လူတွေတော်တော်များများကသူတို့ရဲ့နှလုံးသားထဲမှာယုတ်ဝါဒနဲ့ပတ်သက်တဲ့အရာပိုင်ဆိုင်မှုအပေါ်မှာတတ်မှတ်တဲ့စိတ်တွေနေရာပေးထားတဲ့အခါမှာလွတ်မြောက်မှုမရှိပို့ပါမှုမရှိ အေးမကြီးတဲ့အရာတွေကအေးတကြီးဘဝတွေမှာဖြစ်နေအဲ့တော့မပို့ပါနိုင်ဘာအတွက်အသက်ရှင်လဲပတ်ဆံရဖို့အသက်ရှင်လဲဘာအတွက်အသက်ရှင်လဲပို့ကောင်းတဲ့ဖုန်းကိုင်းနိုင်ဖို့အသက်ရှင်လဲဒါတွေကဘာဖြစ်နေလဲဆိုတော့ကျမတို့ကိုလေးလံစေတကယ်ပဲစဉ်းစားရမှာကအဲ့ဒီအရာရှိလို့ငါကပို့ပြီးတော့ပျော်သွားတာလားအချို့ကအဲ့ဒီရုပ်ပိုင်းဆိုင်ရာအရာအတွက်ဝင်ပြနေတဲ့အတွက်ကြောင့်ဖျားနေဆိုင်တဲ့အ
Bobo wishibo ya, do a three sound a kitchy pide, hola mobula. John yariale, Amira? Tomorrow, Bobo, we count a yari, she needed a rari weber, a rari utoma, a rari tomlush, and mimbo biole me, so re, bombs and a John yariale, tomorrow, Missy Shima, tatalar, DVD, a pipi, internet here, Facebook here, and a pipi. John yaria tomorrow go, Amira, po count a yari, she needed a rari go, tom soeba. iPhone 10 B 11 not 12 for now so iPhone 100 1000 1 million no sa the phi number de ya thwat la au ma a po po kaung ne ya thwat la ne mya lu re ba phet la le a ri ya re nga ro we ya me a ri ya re shi ya me so re swe la mu re a ri ya re a po ma tat mat mu re ya ba phet si le so lu re go won le si de a lo pyo lo di ya re ma tong ya bu lo chima ma so lo u no ต้องပြောရမယ်ဖရာသားသမီးတွေဖြစ်တဲ့အတွက်ကြောင့်ဖရာကောင်းကြီးပေးတယ်ဖရာသခင်တုံးစေခြင်းနဲ့မှတ်မှားတယ်ဒါတွေတုံးတာကအီဗယ်ဖြစ်တာမဟုတ်မကောင်းတာမဟုတ်ဒါပေမဲ့အဲ့ဒါကိုဆွဲလန်းပြီးတော့အဲ့ဒါကတင့်ရဲ့အတ္တတာမှာဝင်ဖြစ်နေတယ်ဆိုရင်ဒါကမတုံးနိုင်လို့သင်ကခံစားနေတယ်သင်ဒီအရာတစ်ခုကိုမလုပ်ရလို့ วันนี้นี่เลยตุ๊ยวินနိုင်เนี่ยอย่ามาวินနိုင်လို့ตุ๊ยซ้าနိုင်เนี่ยอย่ามซ้าနိုင်လို့ตุ๊ยต้งနိုင်เนี่ยอย่ามต้งနိုင်လို့เตียนวันนี้นี่เลยส่วนเนาะเอ๊ะตะคุกก็มาနေไปဖြစ်တယ်พญาทิเกจมารู้เอาหลุไม่ผิดสิเชงวยเจ้อ่ะอีเวลไม่ผิดปูแต่แม้งวยเจ้อ่ะโกยตะคินผิดเห็นเนาะอีเวลผิดล่ะบิมาล้วนล่ะบิงวยเจ้อ่ะตัวนี่ตัวรอ ကောင်းတဲ့အရာတွေအများကြီးလုပ်လို့ရတယ်ငွေကြေးအဖြစ်မိဘမယ်တွေကိုကြွေးမွေးလို့ရတယ်ငွေကြေးအဖြစ်နေမကောင်းတဲ့သူတွေကိုစေကူပေးလို့ရတယ်ငွေကြေးအဖြစ်လိုအပ်တဲ့သူတွေထောက်ပံ့ပေးလို့ရတယ်ကျမ်းမာရေးလာလူမှုရေးလာပညာရေးလာမှာငွေကြေးကိုသုံးပြုလို့ရတယ်ဒါပေမဲ့ငွေကြေးကကိုယ့်ရဲ့ဘဝမှာမရှိမဖြစ်အရာတစ်ခုနေရာမှာကျမတို့ထားလိုက်ရင်တော့ကျမတို့ကအဲ့ဒီအရာအတွက်အသက်ရှင်ရတာဖြစ
thin ye at the tatima. A leal and a wony go. Pay shabu and a low adder. Just see the cool yellow, a yam a canzabane. Just see the cool yellow, half his bum matemirola, juaniella. Eh, to me, let me juare luri of your jojan am hobo. Tell me any a ya poma, a yam a canzabane. A choga, a lo juala yamabe. Ha, a yampty zong doare lu canzare. The psychologically luri at him. Pizondoare lu canzare, a yam you shinny, so ye. Tomorrow any yago be fulfilled pia, and I will be pizong a jozaro ma pide.
တကယ်တော့အဲ့ဒါကကျမတို့ရဲ့ဘဝကြီးမဟုတ်ပါဘူးအရင်လာတဲ့ဖနဲ့တင်ဝယ်တယ် Facebook ပေါ်တင်ဖို့အတွက်တင်ဝယ်တယ်ဒါမှမဟုတ်တင်အဲ့ဒါကိုစီးပြဖို့ရန်အတွက်ဝယ်တယ်ဒါပေမဲ့အဲ့ဒါကပဲတင်ရဲ့နှလုံးသားကိုပြည့်စုံစေတာဆိုရင်မားတယ်ဘာလို့လဲဆိုတော့တင်ကအဲ့ဒီလက်ပါတဲ့ဖနဲ့တင်ထပ်ပို့ပြီးတန်ဖို့ရှိတယ်တကယ်အရင်ကောင်းတဲ့ဖုန်းတစ်လုံးထပ်ပို့ပြီးတန်ဖို့ရှိတယ်တကယ်အရင်လက်ပါတဲ့အိမ်တစ်လုံးထပ်လည်းတန်ဖို့ရှိသေးတယ်အဖေကကျမတို့အဲ့ဒီအရာတွေနဲ့အလုရှုပ်ပြီးအဲ့ဒီအရာတွေအပေါ်မှာခံစားမှုများတဲ့သူအဲ့ဒီအရာတွေကြောင့်မို့လို့ဝင်ပြီးနေတဲ့သူမဖြစ်စေချင်အချို့လူတွေကပတ်စံရှာဖို့ရန်တော့ဝင်ပြီးနေအချို့တွေကအိမ်ဝယ်ဖို့တော့ဝင်ပြီးနေအချို့တွေကားဝယ်ဖို့တော့ဝင်ပြီးနေကားရှိရမမောက်အိမ်ရှိရမမောက်ဒါပေမဲ့သင်ဝင်ဖြစ်နေတဲ့အရာကတော့ဖျားသခင်အလိုမရှိဘူးဖြစ်တယ်အဲ့တော့ကျမတို့ဒီမှန်ကန်တဲ့ဘဝမှာအကောင်းဆုံးသောအရာတွေဖြစ်လာဖို့ရန်အတွက်ကြိုးစားလို့ရဒါပေမဲ့ခတ်သိမ်းသောဝန်တို့ကိုဖယ်ရှားဖို့လိုတယ်အဲ့ဒီအရာကသင်ဘဝရဲ့ဝန်မဖြစ်ပါစေနဲ့အာမင်ပစ္စည်းဥစ္စာပိုင်ဆိုင်မှုအပေါ်မှာအဓိကထားပြီးအသက်ရှင်နေသူမဖြစ်ပါစေနဲ့မဿဲခန်းကြီး19မှာယေရှုစီကိုလူငယ်လေးတယောက်ရောက်လာလူလင်တယောက်ရောက်လာသူကဘာပြောလဲဆိုလို့ရှိရင်အခန်းငယ်16မှာကောင်းမြတ်သောဆရာတဲ့ထာဝရအသက်ကိုရခြင်းကအကျွန်ုပ်ဒီအဘယ်ကောင်းမှုကိုပြုရပါမည်နည်းအဲ့လိုမိတဲ့အခါမှာယေရှုကသူ့ဘာပြောလဲဆိုရင်မင်းမပိုင်ဆိုင်တဲ့အရာကိုသွားရောင်းပြီးတော့ဆင်းရဲတဲ့သူတွေကိုပေးပါအဲ့လိုလုပ်ရင်ကောင်းငင်ဘန္နာကိုရလိမ့်မယ်တို့ပြီးမှငါနောက်တော့လိုက်ပါဒါပေမဲ့အဲ့ဒီလူလင်ကမြားစွာသောဥစ္စာကိုရတတ်သောသူဖြစ်၍ထိုစကားကိုကြားလင်စိတ်မသာသည်နှင့်သွားလေ၏အဲ့ဒီအဖြစ်အပျက်မှာကြည့်မယ်ဆိုယေရှုကဘာကိုဆိုလိုချင်တာလဲဒီလူလင်လေးငွေကြေးရှိရမှားတယ်မင်းအကုန်ရောင်းလိုက်တော့လို့ယေရှုပြောချင်တာလားမဟုတ်ပါယေရှုကသူ့ရဲ့သားသမီးတွေငွေကြေးရှိဖို့ရန်အတွက်အလိုရှိပါတယ်ကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်အဲ့ဒါမမေ့ပါနဲ့ဖခင်ကျမတို့ကိုကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်ဒါပေမဲ့ယေရှုသိတယ်ဒီလူငယ်လေးဟာငွေကြေးကိုဆွဲလန်းပြီးတော့အသက်ရှင်နေတဲ့သူဖြစ်တယ်ငွေကြေးအတွက်ပဲသူအလုပ်လုပ်တယ်။ငွေကြေးရဖို့ရန်အတွက်ပဲသူအသက်ရှင်နေတယ်။အဲ့ဒီဘဝတွေကနေလွတ်မြောက်ဖို့ရန်အတွက်သူလိုအပ်သေးတယ်ဆိုတာယေရှုသိတဲ့အတွက်ကြောင့်သူ့ကိုဒီအရာနဲ့စိန်ခေါ်တာ။ဘဝကကိုယ့်ရဲ့ပိုင်ဆိုင်မှုနဲ့ပဲပိုင်ချလို့မရပါဘူး။ဘဝဟာပိုင်ဆိုင်မှုထက်အများကြီးတင့်ဘဝကတန်ဖိုးရှိပါတယ်။ဘဝဒီထက်ပိုပါတယ်။တင့်သုံးတဲ့ပစ္စည်းကတင့်ဘယ်သူလဲဆိုတာကိုတတ်မှတ်ပေးလို့မရဘူး။တင်ပိုင်ဆိုင်တဲ့အရာတွေကလည်းတင်ဘယ်သူလဲဆိုတာကိုသတ်မှတ်ပေးလို့မရပြီးတော့နောက်တစ်ခုကတော့ယေရှုတင်ခြင်းတဲ့အရာဘဝမှာအရေးမကြီးတဲ့အရာတွေကိုလက်လွတ်ပြီးတော့အရေးကြီးတဲ့အရာတွေကိုဖမ်းဆုပ်တင်နေဆိုရရတင်ပေးနေတာဖြစ်တယ်ဒီလူငယ်လေးကအရေးမကြီးတဲ့အရာတွေကိုအရင်ဖမ်းဆုပ်ထားပြီးအရေးကြီးတဲ့ကောင်းကင်ဘန္နာယေရှုကပြောတယ်ကောင်းကင်ဘန္နာကိုရဖို့ရန်အတွက်လှုပ်ပါယေရှုနောက်ကိုလိုက်ပါအရေးမကြီးတဲ့အရာအချို့တွေကိုလက်လွတ်ပြီးတော့အရေးကြီးတဲ့အရာနောက်ကိုလိုက်တက်ဖို့ရန်အတွက်ယေရှုကသူ့ကိုစင်ခေါ်နေတာဖြစ်တယ်။စဉ်းစားကြည့်ပါဒီ2020မှာအရေးမကြီးတဲ့အရာတွေကြောင့်သင်ဘာတွေဝင်ပြီးခဲ့တယ်လေ။ရုပ်ပိုင်းဆိုင်ရာအရာတွေကြောင့်သင်ဘာတွေဝင်ပြီးခဲ့လေ။ဖုန်းတစ်လုံးကိုင်နိုင်ဖို့ပစ္စည်းချို့ဝယ်နိုင်ဖို့တကယ်တော့နော်အချို့ပစ္စည်းတွေကအိမ်မှာရှိပြီးသားပဲ။ဒါပေမဲ့ထပ်ထပ်ပြီးတော့ရှိချင်တာပိုးစိုးတာကရှိပြီးသားအရာကိုလည်းဘသူ့ကိုမှမဝေမျှတာတကယ်တော့တင်ဟာတင့်အိမ်ထဲမှာထပ်ပြီးတော့လိုအပ်တဲ့ပစ္စည်းတွေထည့်ခြင်းနဲ့ဆိုရင်လက်ရှိရှိထားတဲ့အရာတွေကိုပေးပြဖို့ရန်အတွက်လိုအပ်တယ်ဒါဆိုရင်တင်မဆွဲလန်းတော့ဘူးရုပ်ပိုင်းဆိုင်ရာအရာတွေအချို့ကဘာကြောင့်ဆွဲလန်းဘာကြောင့်မို့လို့မပေးနိုင်လဲဘာကြောင့်မို့လို့ throw out မလုပ်နိုင်လဲပို့ပါဆိုတော့ဘာကြောင့်ခရီးမဆက်နိုင်တလေဆိုတော့နမတဲ့သူကကျမခုနပြောတယ်လို့ပေါ့နော်လစ်လျူရှုထားလို့ကိုယ့်ကွန်ပျူတာထဲမှာဖိုင်တွေအရင်ပြည့်နေပြီဒါပေမဲ့လည်း delete လုပ်ဖို့ရန်အတွက်မေ့နေအချိန်မပေးနိုင်လစ်လျူရှုထားလို့ဖြစ်တယ်ကျမလည်းအပြစ်ဝင်ချတောင်းပန်ပါတယ်ဟုတ်လားမရီ throw တဲ့ဟာတွေကိုအမြန်ကွန်ပျူတာထဲကနေပြည့်ရတော့မယ်နော်ဒါပေမဲ့ကျမတို့အသက်ဓာတ်ထဲမှာဒီတိုင်းပဲကျမတို့ပြစ်တဲ့အရာတွေကိုကျမတို့ပြစ်ရမယ်လစ်လျူမရှုထားနဲ့ဒီတိုင်းမထားထားနဲ့ဒီတိုင်းထားထားလို့ရှိရင်ဝန်ပြီးလာလိမ့်မယ်ဒုတိယအနေနဲ့ဘာကြောင့်မို့လို့လူတွေက
ပြစ်တဲ့နဲ့အရာတွေကိုမပြစ်လဲဆိုတော့ဆွဲလန်းနေလို့ဖြစ်တယ်ဆွဲလန်းခြင်းကကျမတို့ကိုကျမတို့လွတ်ပြရမယ့်အရာတွေကျမတို့မကင်ဆွဲတဲ့တော့တဲ့အရာတွေကိုပြစ်ဖို့ရန်အတွက်တွန့်ဆုပ်စီသင်ဟာလက်နှစ်ဖက်ပဲရှိပါတယ်ဒီတစ်ပို့ပြီးတော့သင်ဘာမှလက်ခံထားလို့မရတယ်ကိုတကိုယ်ရေးရှိပါတယ်တပြိုင်နက်တည်းကားနှစ်စီးကိုသင်ခွဲပြီးစီးလို့မရ အဲ့တော့ကျမတို့ကပို့ပို့ပြီးတော့ရှိချင်တဲ့အရာကကျမတို့ကိုစားနေတယ်ဆိုရင်သင်အသက်ရှင်ရတာပင်မန်းယုံမရှိမယ်တတိယအနေနဲ့ဘာကြောင့်မလို့လူတွေကပြဖို့ရန်အတွက်ဝင်လေးနေလဲဆိုတော့ပို့ရှိချင်လို့ဖြစ်တယ်ရှိနေတာထက်ပို့ရှိချင်တယ်လိုအပ်တာထက်ပို့ရှိချင်တယ် ပြဿနာကဘာလဲဆိုတော့လိုအပ်တာထက်ပိုရှိခြင်းတဲ့အခါမှာအကျွေးတင်လာတယ်လိုအပ်တာထက်ပိုစားတဲ့အခါဝလာတယ်လိုအပ်တာထက်ပိုခံစားတဲ့အခါယောဂါရလာတယ်မိတ်ဆွေသိလားလိုအပ်တာထက်တင်ပိုခံစားရင်ပျော်တာပဲဖြစ်ဖြစ်ဝမ်းနေတာပဲဖြစ်ဖြစ်ယောဂါရနိုင်တယ်အရန်ပျော်လို့ပျော်တင်တာထက်ပိုပျော်တယ်ဆိုရင်လည်းယောဂါရနိုင်တယ် ပြဿနာချက်ပေါ်ပြီးဝမ်းနေတယ်ဆိုရင်လည်းယောဂာရနိုင်တယ်အဲ့တော့ပို့ပို့ပြီးရှိတာကကောင်းတာမဟုတ်ထက်ထက်ပြီးထက်ထက်ပြီးတော့ထဲတာကဒိုင်းကောင်းတာမဟုတ်ဘူးအဲ့ဘာကိုထက်ထက်တဲ့လဲထက်ထက်ခြင်းနေဆိုရင်ရှိထားတဲ့အရာတွေကိုထုတ်ဖို့ရန်အတွက်စဉ်းစားပါအာမင်ဟာလေလုယာပို့ပါစွာအသက်ရှင်ပါ ပို့ပါစွာအသက်ရှင်ပါအရေးမကြီးတာတွေကိုအရေးတကြီးလုပ်မနေနဲ့ဒုတိယအနေနဲ့ပို့ပါစွာကျမတို့အသက်ရှင်ခြင်းနေဆိုရင်ကျမတို့တသက်တာတွေမှာခါတိခြင်းတွေကိုလည်းကျမတို့ဖယ်ရှားဖို့ရန်အတွက်လိုအပ်တယ်ခါတိခြင်းတွေကိုပြစ်ဖို့လိုတယ်ဟေပြဲခန်းကြီးစနစ်အငယ်15မှာလူအပေါင်းတို့ဒီအသင့်အင့်နေ၍ငြိမ်သက်ခြင်းကိုလကောက်တန်ရှင်းခြင်းပါရမီကိုလကောက်မိအောင်လိုက်ကြလို့ တန်ရှင်းခြင်းပါရမီမရှိရင်အဘယ်သူများထာဝရဘုရားကိုမဖူးမမြင်ရ။တင်းတို့ရင်တစုံတယောက်များဖျားခင်ဂျေဇုတော်ကိုမရပဲမနေစေခြင်းကလကောက်။အဲ့ဒီမှာဗျာပြောလဲဆိုလို့ရှိရင်ဖျားခင်ဂျေဇုတော်ကိုမရစေတာဘာကြောင့်လဲ။ဖျားခင်ဂျေဇုတော်ဆိုပါလေဖျားကြီးခွင့်လွှတ်ခြင်းဖျားပေးတဲ့လွတ်မြောက်ခြင်းဖျားပေးတဲ့ဝမ်းမြောက်ခြင်းအဲ့ဒါတွေဖျားပေးတဲ့ဂျေဇုတော်ဖြစ်တယ်။ယေရှုကအဲ့ဒီအရာတ
Chamaru Tatarima, Peshabo Lure. Chamaru snowball theories was she, snowball theories were. Nini are, Nini chare come up a pillis, Nin lonely to the leave or not to a raw Nin Kelly of a pillis or town, some one it was sinla. Sinla and Yabapilla little land a shama to a ninny, tatapido to a poma, tail. Tatapido tay in a papilla little. Down some one in lane, I'll lay yago to a nilong a gigi chatuare. But one ma, Chimaru di, the snowball theory of Thibo lure. Tomorrow, Nene Kaye, Bobobiro Kalare, Bobobiro Mone Yari Pilar, Quimilla Chen in a Bobilar, Bawaga, now Soma, Cadijan, one agent of Tilly, Ludia, and in every attachment, William Pilla. Aro, Natana Sema, Jamaru Pietane, Akama, Snowball's Theory, a Dimela, Nisaronga, one is an initiate, Nen Lela Jaro, Ludian. Material chine, go lenya jenny, a quaint ye you jenny, go a bit in jenny, matia pio jenny, a dim pio jenny, go kayare ka. Hobart it, the car diama, matia kayare a chinny, shibare. Then in a same name, so in same agency, a gown, luchuri, the lode yale pick on pianine. Ero, tomorrow, Babila is a nisone and kama. No snowballs, a gigi, baby. You know, nilong a gigi or pinza in tire the lobe. A terrima cars are the pimidish. Erari go jimarudi,
ဘာကြောင့်လဲဆိုတော့အဲ့ဒီရန်နဲ့ကျမတို့နှစ်ထောင်၂၁ကိုဆက်သွားလို့မရအောင်အဲ့ဒါကကျမတို့ကိုနှောက်ယှက်မှာဖြစ်တယ်ဘယ်သူကမှတော့ဝမ်းနေခြင်းပူဆွေးခြင်းနဲ့နှစ်သက်ကိုမသွားခြင်းဘူးလို့တော့ကျမထင်တယ်ဒါဆိုရင်ဒီနှစ်မှာလုတ်တဲ့နဲ့အရာကိုကျမတို့လုတ်ခဲ့ဖို့လိုတယ်ခွင့်လွှတ်ခြင်းနေချစ်ခြင်းနေနဲ့ကျမတို့ဒီနှစ်ကိုဖြတ်သန်းဖို့ရန်အတွက်လိုအပ်တယ်တနှစ်လ
Kati jeni, alung, tagaya. Ame? Ero, the Katia maja rochimarori, luria. Gigi jeje, lokalo mahoba. Chimaro go ga kanzara pit, nene sole miamia kanza. Go nene sound bureau. Garen who was sound bureau mahoba, go a quaku, sound bureau lo kanzara mu. The Kalija gogo, no, a pure matelo, two mapiota dogo, say the lupin, hala. And I'm you, Chimaro kanzata harari shide. A chulu ya go a Christmas lesson pita, piamiro mapelo, kanzare lule shide. A chujaro le go in lare cano, tame miai sadwalu kanzare lule shide. A chujaro le tame kanakana la salo, ema, kanzare dule shide. A chujaro le go, kayuma silo, a chay mapelo. Gong on Massas and Low, Kanzare do relish ye. Erdi Kadi Murego. Celebiro, Natana Satego, Mejuduanero. Lupit thinne, aya, Lupiakeva, di Nema. Macaune Kanzajadi, Lurine Patate, Najimuri, Najimuri, Tageva. Jansale pure, da Kazo, the Pim Yipiadi. Pim Yellow Biogreva, Mamiao. Debime, she need. Poa Mali, Chimarua, and yet the Kushi be solution, the po po beer or Kaima labo, where she and Yaka. Hola mobla, make up a little attention in after the two po po be Kaima labo, where she. You look at the Kalija, Chimarra Tatari Mali. Lurine patatea, Macaumiane, a yaw, Chimarro, Mape busoy, po po be Macaumian labo, where she. Then a Lutiago, Nene Macaumian that day, so you know, and a ye she. Bazanlezo, Eraga, Pim yip pite at Raja. Pobobi, Poama, any lugo, Macaumian lavo yandrape. Rachimar ape, pimye go pay o lure. Long low, at the dad him a nea mape, me boy yandra lo at it. Nenelio to no carta day, Nenelio to no say so that day, Nenelio chinam that day, so ye. And ye je, pay shabulu at it. Ame, a genza di lobure, tickle can ye satoma, nitagare. A piss she de lo, matenda pool. She the meow, pong on the day, Nita. I may Kadi janjar of three piaumium, Nita, a piaumium pity. Tua Kadi janjaro, an agent she the meow, matadded. Nita jaro, an aero, matenda poo. May Kadi janjaro, an agent she the meow, matajim pity. A lurin and patta beard in the town the same, holu wang up on my holo ane kera. Holu looked at Pongwang at the bow, majabu surari. Tune patta beerong a majibu surari. Erri gujmaru matari a yari alo, lumpia. Choluria Winnie yama, no, we shall will lure. Alla. Canaco majajamara a seedy cha, alla, wait the chabua, luria, aya, erra ne patta be aya active pit. No, sanari, pi washi jar. I met a cholure, winning him a way shovel lure. Mahode yari, tate hara, topoy and no other. Ame, lurine patabi, kati de a yari, tate harari, pay shaboy and no other. Hallelujah. Ame, ero, paya, palumutan on jama pay shallow yamle. Nemete anine, paya let him a nanaiba. Mamari, timpoma, erilum, betiara, chicam chime. Timpoma, lin yaga, chime. Queen, you get up, you may. Or any yago, look your life poser, I can cut it. Say my eh, to locate a gee, but look your jama, look your lilo yamale, tidy you. Hobby, lambe or look your poe, matana, and now pay a la table, tail like. Lambe my look your boy and draw, then say manaya now. Pay a la tail or table yandra, say some shall like. Pajang lace or pay a the kia, mia dado pay up your day. Payadke a council, see him be me. Dilupiolo payadke only need I to be a corroborosi a male, erilo, corroborosi a male, so be the tome of your am home, no? Payadke let him an empty doy. Payadke a council, see him be me, Sravo. Say chaya.
Hallelujah. Amen. Ero, hode, mare lure shire tame, payatkin, koro wu jama se chare, koro a kangzong season bime. Eri lucy gani pian bido, kane dompia mutem pianle mayashina, payatkin sigani tingo, a kangzong pianle sapirago, de la kayashina ma pite. Hallelujah. Ero, jama mimbure, a chur luria, payalet him anna. Go on echo with thing tara. Balanti down thing lay so. Oh, lunge boa, pique, a pipiago, a cool a poipine. Matarome. Tatello, any lugo, carge, a yaga. Swaler, nay die, manet dima, any lumia nave to miane. Naboa di lupia, two jam. Holua to a locator, the laza, pian pipime, to a de boaza. Matalida. Any come, but do we so shong laser. Now some so shong noara, go away so shong noara. Low day, lua baba, so shong doa. Manina jim musoye. Paya letter and ambido at the belly at the shanaiba. Ame, Pia came pure about corona town a set to machinojama, loot the pia the shinjane. And in Macaune yarigo matarobu. Genojama matare dulema pitchenobu. Palulis of matare. Go away popo sore du pilame. Chima kuna piodelwe, pim yipitraja. Popo bido a terema. Kaimalame, Popo Biro Chitwalame, Ericati Jenny Piware, Ludia Peting of Pietuazima, Po Sorelu de Pietuame. Go go Sorelu, a Pimacamane. Ame, Dudia Adine, Palumiori Pimico Peshana in Malaysia. Quillo Liba. But a mazen Pialate Anama, Quillo Bot de Matanayana, Pialate Anam, David Dudia Ascent, Quillo Liba. Hobari, two tempoma, Mabare. Quillo Poyenda Matitanale, Pigamsinine. To Quinlopo Titan Lo, then Quinladam, a hoba. Pajamle, Jamaru Quinlot the laser. Kunara Jamaru Petty Jansa Mabe Bari. Jamaru Gorai, Payaye, Jesu Rogo. Kanzaya will Quinlot up here. Jesu Rogo, Mayabe, Menezi Chinga, Kazo do Pimye, Bawe, the Nogo, now shed the pier. A Jesu Rog, Kanzajane, so ye, Gorangale, Luri upon my Jesu Buame. Piala tego de anam bidoabi soye. Eri lugo quenlo posum pialeba. Tungabo ma mabi me tuye loya mabi menga quenlo de. Quenlo de soa tu loda manelo de bodu bida ma hope. Quenlo de soa tu mabi me nabwe me urobu looten som pialeta pite. Jamaru kurang le poama, mari miai lo puba. Jamaru lode a mari alo on the pial king abwe you may soye. Jamaru loga jima nizia niam shima ma hodo. The Paya King at Jamaru go quillo pedalo, the lure pomale Jamaru pianle bureau quillo polo ade. Ame, Jamaru goring up Payaki, Jesu Bujo, Kanzajene, so ye. Lure poma pianle bureau Jesu Buba. Lure poma pianle bureau quillo biba. Paya King ha, Jamaru go. Do ye, Jesu roga, a lunjue wara pite at Raja. Jamaru quill melonize ya, jam pama mishiba. Ame, the dear anine. Chumaru ye at the darima, parigo lumpy poyandrelo a lazo. Ting chum tare yarigo, lumpy poyandrelo ade. But a ma a sin nine, Chumaru yowara swale and chinny, lumpy poyandrelo ade. Dudia nine, kati jenny, lumpy poyandrelo ade. The dia nine, Chumaru ting chum tare yari, lumpy poyandrelo ade. Not on a say, Chumaru then be need up yet. Then my tain chong nai, nga ga be tain chong ni da pshet di lu pya ga pyo ni. Jamaru a, ta shen ne ka ma, gu pya chen ne ya yi shi ye, eri pya chen ne ya gu blu bong zan ne ya ang yu me sure, sui ta re a season ni shi ye. Yang gao ma re. Ba wa ma, plan nin lo bido a ta shen na, pya ga kin le ta bo jia ba re. Dabi me, lu ga be, ye sui lu ya me, a jian si o ti zi ra pya ga kin pya de. The cardiama, Jamaru ye, sweet hearted plenty a die, mapillare car. Jamaru sweet hearted plenty a die. Pip malade when a payard king up, do ye a gen a sine, a chado bones and it, low day a comma. Jamaru paya let him and then tapoy and low at it. Jamaru ye, doajin a bones and a dime pay payard king will look high moy and drum hope. Payard king lochin a bones and Paya jwe chere pomzango. Lakhanda po yandra lo ade.
လက်လွတ်တက်ဖို့ရန်အတွက်လိုအပ်တယ်မလွယ်ပါဘူးကျမနားလေဘัวမှာကိုကြုံကျင်တဲ့အရာတွေကြုံရတဲ့အချိန်မှာတော့ဖះအလိုတော်ဝင်ခံရတာသိလွယ်မကိုမကြုံကျင်တဲ့အရာတွေကိုနားမလည်နိုင်တဲ့အရာတွေကြုံလာတဲ့အခါမှာဖះအလိုတော်လို့ဝင်ခံမှုရန်အတွက်တိတ်ခတ်ပါတယ်ကျမတို့ခတ်တာက အဲ့ဒါမျိုးတွေရလေဘဝမှာတကယ်ကြုံရပါတယ်နားမလည်နိုင်စရာတွေနဲ့ကြုံရတဲ့အခါမှာလူကဘာဖြစ်လာလဲ confuse ဖြစ်လာရှုပ်ထွေးမှုတွေခံစားရတယ်မာရီလို့ပေါ့မာရီကတရက်မှာသူ့စီကိုကောင်းကင်တမန်ကရောက်လာပြီးပြောတယ်တင်ဟာမင်္ဂလာရှိရဲ့မိန်းမဖြစ်တယ်တားရောက်ကြောက်ဖွားမြင်လိမ့်မယ်ဝိညာဉ်တော်အပြင်ထိုသားကိုရလိမ့်မယ်မာရီအနေနဲ့စဉ်းစားမယ်ဆိုရင် ဒီအရာကမဖြစ်နိုင်တဲ့အရာပဲဘာကြောင့်မလို့သူ့ကြမှာဖြစ်ရတာလဲအခြားသောမိန်းကလေးတွေအများကြီးရှိရပဲသူတို့တွေကြတော့မရွေးချယ်ဘာဖြစ်လို့ကျမကြမှာဖြစ်ရတာလဲတကယ်တော့မာရီယာအပြုတ်ကညာဖြစ်တဲ့အတွက်ကြောင့်မလို့ကိုဝင်ဆောင်နေဆိုတာသူတို့ရှက်စရာကိစ္စတစ်ခုဖြစ်တယ်ဘလို့မှလည်းမဖြစ်နိုင်တဲ့အရာတစ်ခုတဘာဝလုံးကိစ္စလူတွေသူ့ကိုနားလည်မှာမဟုတ်ဘူးသူသိတယ်ဒါပေမဲ့သူဒီအရာကိုက
ne patapi yonga mo wane bo sepia pota. Piyagutu lakambo be sompiade. Tu babio le sui. Geno alo die, ma pipasi ne. Goro alo a die me pipasi. Then ten chong ne ya chori. Ten chong nine pinni de la. Mitazu re madolaga. Long ane madolaga. Ten chong chimmy me. Ten chong ne be mele. Mayala rechini de shini de la. Marie lumio, one can't a poyandra lo ade. Lelo poyandra lo ade. Let go and let God. Then lelo lion, payadaki alolo lama chede. Ame. Lelo biro payala tego analiba. Then popas one eh. Lan shao nine mapchede. Dilo bulo a council maloya or bulo jumama pioba. Dilo bulo, then bama, malonero, imabe, timeo, ninero, lupiojanam, hova. Then bagani a council lonely, damn it, thiboa, jumaro, belaupe, joza, joza. Now song, a pia, piae, let him abe, she. Ame, piad gay, let him a, say chamune, and nama. Jumaro. Goga, a ya alum or taint chow de lulu, mini, so ye. Payat came for my jumaru yungi jemashirabe. A chow crayania, yungi do loco go piobe me. Throw go throw away yungi nida. Payabo my yungi dam hobu. The kidden of jumaru payat king with yungi yama. Payat kindy, the chinity alum tema. A gonzo, lope 9 days, ragu, yungi yama, pseude. Ame. A chow do ya richmaru little polu ade. Jamaru a gongzong lo tenare area, the cardiama a gongzong, mahoni tapu. Yona at the yama, the mo si biro. Piakin tokaina, nina we mu, the metashumu would be boy and run load. Ericama to the moboman. Pare drachamulu, piakinga, pilego, mondine, chung twizzy. Monite de drachal, the moha, monainema, nilumatapchene. The cardiama jamaru boarima, a chodo lure, jamaru de chede. A chodo yari jamaru tenko pai sign chene. Then may any yari she needed at the jump. Then more up in lame a lulu and the lube. Jamaru boire male, chodo yari. Jamaru a yam pine sign chene, jamaru a yam lo chene, jamaru a yam yachin. Any yari jamulu, mondaini jom yari chene she. Any kama, then more dari lu. Jamaru some bit a chavo lure. Then more daria. Yonago, the car, a chibi, or pinlay, a pichadalube. Jamaru buamale, a chodo a yari. Lello lipoy and rallo ade. Goara yan chibari. The modari and inel and nyan jiba. Yonago pinlay, a pichabos, a luere kesaro moho. Madame lazaro. Ludia. Through pichana and theo and below lomle. Throw go through to walong nang diani yama. Jamaru le lu a chorego, let lo po yander a yan k yene. A chodo a lo de go, let lo lipo k a yan k yene. Chodo a yari, song shong noi blue lomele.
long wa piao song doin blo lo ma le ya so yin le a phya khan pyo de release lut lai ba let lut lai ba tin ma thain chong ne nga thain chong me yona o nga thain chong me yona o tru pin le le lut pin lai de kha ma pin le ya le ngain tat chin ya twa de mong nai pyao kwe twa pi lo yona o le phya khan nga ji wan ne ma thain chong lai de amen a chho lu de nga thain chou bu chou sa de a piang le bu no a myo myo do pon san ne tin chou sa bi piang le bu chou sa da ba a na ma ma nei thwat twa de a rei kha ma tin a che ni de ko lai bi thain chou pho yan no ma sin sa ba ne phaya de khan a pyo ni de tin na ma ma shi do de lu de tin na ma ma shi tin lo ma shi do da phit de tin bo wa ma ma shi do de a ya de ya ma shi tin lo ma shi do da phit de tin bo wa ma piao song twa de a chou do a ya de ga ma shi tin lo piao song twa da phit de loka ma shi tin ne a ya de a long wa shi ni upama di khe ma ba blo dinosaur ri ma shi do da le ba blo le so shi bo ma lo at do lo phit de a chou do trait san ni le ta phi phi ne myo tong la de ba blo myo tong la le ma shi tin no lo ma shi tin ne a ya de a long wa ro di khe ma shi ni se be a ro juma ro di juma ro bwa ma le ma shi do de a ya ri ko a tin thain chou pi lo ya yu bo yan de lou da ma hou phe ne phaya thakin ba lou ni le phaya thakin ba phit si chin le a rei a ya ko won khan mi atat shin mo yan song phit che cha ya mari ya ro tu ye bwa de ma phaya pe la de yesu khrist do won khan mi ro lak khan mo yan me tu song phit che cha ge de ko ro jwa ma a po ma ko ro a lo shi de atai phit ba si yin jwa ma ro a rei saka won khan nai ma la 2021 ကိုကျမတို့သွားမယ့်အခါမှာဘယ်လိုပုံစံနဲ့သွားမှာလဲငါအကုန်ထိမ့်ချုံမယ်ဆိုတဲ့ပုံစံနဲ့သွားမှာလားတမမွေကိုရောကိုရောအလိုရှိတဲ့အရာဖြစ်ပါစေကိုရောအလိုတော်ထဲမှာကျွန်တော်ကျမစက္ကပ်အနှံနေကျွန်တော်ကျမရဲ့အစီအစဉ်တွေကတော့ဒီလိုဖြစ်တယ်ကျွန်တော်ကျမရဲ့ရေးဆွဲထားတဲ့အကြံစီတွေကတော့ဒီလိုဖြစ်တယ်ဒါပေမဲ့ကိုရောရဲ့အလိုတော်အတိုင်းဖြစ်ပါစေလို့သုံးဖြတ်မယ်ဆိုရင်2021ကသင်အတွက်ပျော်ရွှင်စရာကောင်းတဲ့နှစ်ဝမ်းမြောက်စရာတွေနဲ့ပြည့်ဝတဲ့နှစ်ဖြစ်လာလိမ့်မယ်အဆုံးဖြတ်အောင်ဒီနေ့မှာကျွန်တော်ကျမတက်တာမှာမလိုတော့တဲ့အရာတွေလွတ်ပြစ်မယ်အဲ့လိုပြောတဲ့အခါသင်အိမ်ကိုလည်းတန်ရှင်းရေးလုပ်ပါလို့ကျွန်မအားပေးခြင်းနဲ့အချို့သောလူတွေတစ်နှစ်တာလုံးမှာစုဆောင်းလာတဲ့အရာတွေဘာတွေလဲမသိဘူးနော်ဟိုစက်ကူတွေဟိုပစ္စည်းတွေဟုတ်လားအဲ့ဒါတွေကိုလည်းပြတဲ့နာတွေကိုပြစ်ပါအဝတ်စားဗီဒီယိုတွေထဲမှာလည်းမလိုတော့တဲ့အရာတွေလိုအပ်နေတဲ့သူတွေကိုပေးလိုက်ပါသင်အဲ့ဒါကိုလုပ်နေရင်းနဲ့ဝိညာဉ်ရေးရအရာကိုလည်းတတိရပါသင်အဲ့ဒါကိုလှုပ်ဆောင်နေရင်းနဲ့အပြစ်မာတော်မှဒီဥစ္စာတွေငါတို့ပေးပြဖို့လိုရဲဆိုရင်ဝိညာဉ်ရေးရအရာတွေမှာလည်းငါတို့ပြည့်ကျက်နေတဲ့အရာတွေဘာတွေရှိလဲဆိုတာ reflection ပြန်လုပ်ပါ exercise လုပ်ရအောင် okay spiritual exercise လုပ်ရအောင်လက်တွေ့လုပ်ရင်းနဲ့ဝိညာဉ်ရေးအောင်ပြန်ပြီးတော့စင်ချင်အောင်ပြပါအဲ့ဒီအရာတွေကိုသင်လှုပ်ပြတဲ့နာတွေလှုပ်ပြပါခွလွတ်တဲ့လူတွေကိုခွလွတ်ပါလက်လွတ်တဲ့အရာတွေကိုလက်လွတ်လိုက်ပါသင်ဘဝကိုဖျားခြင်းပို့ပါစွာနဲ့ခရစ်တော်ဖျားပေးတဲ့ပို့ပါခြင်းအောင်မြင်ခြင်းနဲ့သင်ရှောက်လန်းနိုင်လာမှာဖြစ်တယ်အာမင်အဲ့ဒီဘဝတွေကိုလှမ်းလိုက်ပါသင်မှာပိုရှိနေတိုင်းပိုကောင်းတာမဟုတ်ပါဘူးဖျားခြင်းပေးတဲ့အရာရှိနေခြင်းကသာပြည့်စုံခြင်းဖြစ်တယ်ဖျားခင်တင်ကိုပေးထားတဲ့အရာကခရစ်တော်ဖျားဒီခရစ်စမတ်မှာခရစ်တော်ဖျားကိုကျမတို့အတွက်ပေးခဲ့တယ်ဆိုပြန်လည်အောက်မေ့ပြီးတော့အဲ့ဒီခရစ်တော်တင်ဘဝမှာရှိနေတာလုံလောက်တာဖြစ်တယ်အာမင်အတူတကွစက္ကန့်အနံပြီးတော့ဆုတောင်းရအောင်ကိုယ့်ရဲ့အသက်တာတွေအဖဖျားခင်ကိုရောကိုယေရှုတင်တယ်ဒီနေ့မှာကိုရောသားသမီးတွေနဲ့အတူတကွသားသမီးတွေဘဝကိုကိုရောလွတ်လပ်ပေါ့ပါဖို့ရန်ပြင်ဆင်ထားတဲ့အရာတွေကိုသိခွင့်ပေးသောကြောင့်ယေရှုတင်တယ်ကိုရောလက်လွတ်သက်ဖို့တော့မာစားပါလွတ်ပြတ်တတ်ဖို့ရန်တော့မဇပါဝေမျှတတ်ဖို့ရန်တော့မဇပါခွင့်လွတ်တတ်ဖို့ရန်အတွက်မဇရုံပါလက်လွတ်တတ်ဖို့ရန်တော့မဇရုံပါအမရိတတားထဲမှာကိုရောရဲ့အလိုတော်နဲ့မညီတဲ့အရာတွေကိုဖော်ပြတော်မူပါကိုရောမရှိသင့်တော်တဲ့အရာတွေကိုဖော်ပြပါအတုံးမတည့်တော်တဲ့အရာတွေကိုဖော်ပြပါဆက်ရှိနေတိုင်းကောင်းတာမဟုတ်ဘူးဆိုတဲ့အရာတွေကိုလည်းကိုရောဖော်ပြတော်မူပါအယောက်ချင်းစီတိုင်းဟာဘဝကိုပို့ပါလွတ်မြောက်စွာနဲ့အသက်ရှင်နိုင်ဖို့ရန်တဝိညာဉ်တော်ဖျားမဆရတော်မူပါဖာဖျားသခင်
Jesus Bureau Muba. A chodo yari piakin ten popiame. A chodo phone application a putinari piakin popialame. Then a chodo a yapsi a chore paytenari piakin popiala lame. Piakin tengo a chodo activities they yet them moyantra low at day so yari piakin popiala lame. When you know pia popiaro muba. A yap chinzi diet at the darema. A tomb potato a yari. Pietene yari, putene yari, machitene yari. Pobiaromba. A yarigo, lello nine boyandra, a yachin's young mazaromba. The me suit down baby. Three at the daboma. Gum gi bale, lumiao do the pitcher, won cane, piadicane, a dudoga, lumiao chine, not town the sitico, winzana no dure, a yachin's a pitcher, a mija, the gum gi bale suit down a kama. Ye shoop ya nama, I suit down maripa. Amen. Hallelujah. Amen. Let me help you. I'm going to go to the house. I'm going to go to the house.